မင်္ဂလာပါရှင်ရန်ကုန်ခင်းသစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းကတော့သူတို့ခင်ဗျားလဲအပူမီတောက်ဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒေါ်လန်ရေးတက်ဖွဲ့များသည့်ယခုအခါမြို့ပြများကိုတိမ့်ပိုင်နိုင်ရန်ရည်မှန်းချက်ထားလှုပ်ရှားလာကြပြီဖြစ်ပါတယ်နေပြည်တော်ရှိဆက်အာဏာပိုင်များကလည်း၎င်းတို့၏အသက်အိုးအိမ်စည်းစိမ်ကိုကာကွယ်နိုင်ဖို့မြေလံဘုံကျဲမီတင်ရှုသည့်ဗျူဟာသုံးကကျမ်းပေရန်ပေဆိုသည့်နီလံများဖြင့်လူအသက်ကိုဖက်ရွက်လေးများဖြင့်သဘောမထားဘဲလက်တုံပြန်လာကြပြီဖြစ်ပါတယ်ထို့သို့စင်မီကြီးတဟုန်တို့တောက်လောင်နေမှုကြောင့်လာမယ့်အောက်တိုဘာလအတွင်းမြန်မာတွင်ကျင်းပရန်ရှိနေသည့်နိုင်ငံတကာအလှမယ့်ပြိုင်ပွဲ Miss Grand International ကိုလာရောက်ရှင်ပြိုင်သူလွန်စွာနဲပါပုံရရွေလောမသိပွဲစီစဉ်သူများကပွဲဖြတ်သိမ်းလိုက်ပြီဖြစ်ပါတယ်ဆုံးရှုံးသွားသောမျိုးများစစ်စခန်းများကိုတာလွန်အင်အားဖြင့်ပြန်၍တိုက်ယူရန်ကြံရွယ်ထားပုံရသောစစ်ကောင်စီအဖွဲ့လေ၎င်းတို့၏စစ်သားစုဆောင်ရည်သည်အဆင်မပြေဖြစ်လာနေပါတယ်စစ်ကောင်စီ၏ကာကွယ်ဝင်ကြီးဆိုသူတင်အောင်ဆန်းမှလိုအပ်သည့်အရေးအတွက်ရရန်မညာတမ်းလုပ်ဖို့နှင့်ညှဉ်းဆန်းသူများကိုပြင်းပြင်းထန်ထန်အရေးယူဖို့ပြောင်းကြကြထုတ်ပြောလာခဲ့ရပြီဖြစ်ပါတယ်၎င်းတို့၏မရှိမဲ့ရှိမဲ့ဇက်တိုက်လေယာဉ်များသည်ဒေါ်လန်ရေးတပ်များရှေ့ဆက်မတိုးနိုင်အောင်ဟန်တား၏အတွက်သာအသုံးဝင်ပြီးနေမြေများပြန်သိမ်းနိုင်ဖို့ကကြီးတက်အင်အားကိုအသုံးမချဘဲမရလက်ရှိတိုက်ရိုက်ခဲ့ရေးပြင်းဝလာပါသည်ဆိုသော၎င်းတို့၏တစ္ဆာကန်တပ်များသည်ပင်လက်နက်ချသူချခြေဦးတက်ရာပြေးသူပြေးဖြစ်နေကြပါသည်စကန်းစွန်ခွာထွက်ပြေးသူများတဲ့တဲ့များလာနေ၍အရေးမယူနိုင်ပေရှေ့တန်းသို့ပြန်ဖို့နေရပြန်ပါれထိုအနေထားကိုရိတ်စားမိ၍ရှေ့လျှောက်ပြေးကြမဲ့သူများတဲ့တဲ့များလာမည်မုံလုံးစက်ကူကအဖြစ်ရောက်လာနေပေသည်ယခုအခါတော်လန်ရေးတက်များအားပြည်ပမှစစ်မှုထမ်းဟောင်းများကကူညီလေးချင်းပေးနေကြပြီဖြစ်ပါれထိုစစ်မှုထမ်းဟောင်းများကတော်လန်ရေးတက်ဖွဲ့များသည်ထိုးစစ်ဆင်လာနေပြီဖြစ်၍မိโกဘုံများတုံးနိုင်လျင်တပန်းတာလာနိုင်သည်ဟုပြောကြားနီကီအေရှာရီဗျူးမှရေးသားထားပါれမိโกဘုံဆိုသည်ကရန်သူမှမမြင်ရအောင်အကာအကွယ်ပေးခြင်းမျိုးသာဖြစ်၍အသက်အန္တရာယ်မထိခိုက်နိုင်သည့်အမျိုးအစားဟုအဓိပ္ပာယ်ဖွင့်ဆိုနိုင်ပါれလက်နက်တွင်ခဲယံပြက်လက်နေမှုကအမြင့်လိုကြုံနေရသည်ဟုလည်းဆိုပါれအမေရိကန်ကြီးတက်မှအငိမ့်စားဒုဗိုလ်မှူးကြီးဟောင်းဒေါ်မီမီဝင်းပတ်မှနိုင်ငံခြားသားများကူညီရန်ရောက်လာ၍ဒေါ်လန်ရေးအတွက်စိတ်တက်ရေရာအားအတက်ဖွယ်ဖြစ်သည်ဟုပြောခဲ့ပါれတနင်္ဂနွေလုံးအတိုင်းအတာဖြင့်တိုက်ခတ်ရေးနှင့်ထောက်လန့်ရေးပိုင်းတွင်ပို၍ညှိညှိနိုင်နိုင်လှုပ်သွားဖို့လိုပြီးပြည်သူများကိုအကာအကွယ်ပေးနိုင်ရန်စီမံဆောင်ရွက်ရမည်ဟုထောက်ပြသွားခဲ့ပါသည်။ဘန်ကောက်တွင်အခြေစိုက်သည့်မြန်မာလုံခြုံရေးဆိုင်ရာသုတေသနအန်တိုနီဒေးဗစ်မှလက်ရှိတရားစင်ကန်တာရှိသေးတဲ့ပြည်ပစစ်ပြန်အရေးအတွက်သည်ကိုယ်ပိုင်တည်တံ့တပ်ဖွဲ့ဖြင့်ဖွဲ့စည်းနိုင်လာသည့်အထိတိုးပွားလာမည်ဟုယုံကြည်ကြောင်းတည်တံ့တပ်ဖွဲ့ဖွဲ့စည်းခြင်းသည်လည်းဘာသာစကားအခက်အခဲများရှိနေသောကြောင့်သာဖြစ်သည်ဟုဆိုပါသည်။ထို့သောဖြစ်ကထိုသို့ဖြစ်လာခဲ့ကတရုတ်သည်၎င်းတို့အားချင်းချောက်လာနေပြီဟုယူဆလာနိုင်စရာရှိနေသည်ဟုလည်းပြောသွားခဲ့ပါသည်။မိမိအမြင်အရမူတရုတ်သည်မြန်မာနိုင်ငံအားတစိမ့်တဒေတာကျူးကျော်လာခဲ့လျင်ပင်ဒေတာရင်းထိတ်အထိတ်တလန့်ဖြစ်လာပြီးအာဆီယံနိုင်ငံများနှင့်ဆက်ဆံရေးပြက်ပြားကအမေရိကန်ဘက်မရောက်ရောက်အောင်တွန်းပို့လိုက်သလိုဖြစ်သွားမိအရေးကြောင့်စွန့်စားလာဖို့မရှိပေ။အနည်းဆုံးအခြေအနေများကိုအဖက်ဆယ်၍ရလိုရညာနေပြည်တော်တွင်ခေါင်းဆောင်ပိုင်းအပြောင်းအလဲဖြစ်ရန်သာကလကနောက်ွယ်မှစူးစမ်းကောင်းစူးစမ်းလာနိုင်ပေသည်။သို့သောဆရာနာပဲများကမူအရေးကြောင့်ရှိက၎င်းတို့အားကူညီလာခြင်းရဲ့မျှော်လင့်ချက်ဖြင့်တရုတ်အမြင်တွင်မြန်မာအားလက်လွတ်ဆုံးရှုံးခံ၍မဖြစ်ဟုယူဆလာအောင်သိဆောင်လာမှုဖြင့်မြစ်ဆုံစီမံကိန်းကိုပြန်ဆရန်ဦးဆောင်မှုပေးနိုင်မည်အဖွဲ့ကိုလက်စစ်ဒုဝန်ကြီးအေးကျော်ဆိုသူအားခေါင်းဆောင်တင်ကဖွဲ့စည်းလိုက်ပြီဖြစ်သည်ဟု AP သတင်းမှဖော်ပြထားပါသည်ရှင်အောင်အစိုးရသတင်းမီဒီယာများတွင်ဖော်ပြခြင်းမရှိဘဲအင်ကာနေ့ကထုတ်ပြန်သောအစိုးရပြန်တန်းတွင်မတိမတာထည့်သွင်းလာခဲ့သည်ဟုဆိုပါရ၎င်းတို့သာထို့သို့ကြံရွယ်နေတော်လဲကချင်လွတ်လပ်ရေးတပ်ဖွဲ့များသည်ယခုအခါမြို့တော်မြကြီးနားသို့ချင်းကပ်လာနေပြီဖြစ်ပါရဝိုင်းမော်ကိုတိမ့်နိုင်ရန်ခန့်လိုက်ရ58တက်စကန်တစ်ခုသာရှင်းလင်းရန်ကြံတော့တယ်လို့ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကအတည်ပြုပြောဆိုခဲ့ပါရဆရာနာရှင်များသည့်မြို့ရွာများမိတိုက်ခြင်းလူငယ်လေးများကိုမိဘရင်ခွေမှဆွဲထုတ်ကစစ်ထဲဆွဲသွင်းခြင်းတိုင်းပြည်လုံးကစန့်ကျင်နေသည့်မြေဆုံစီမံကိန်းကိုပြန်လည်အသက်သွင်းရန်ကြိုးပမ်းနေခြင်းများကိုကြည့်လျင်ရှေးလျှောက်တိုင်းပြည်ကိုတနက်ပြ၍ဖက်စစ်ပုံစံအုပ်ချုပ်သွားရန်စိတ်ပိုင်းဖြတ်ထားကြပြီးဖြစ်သည်ကိုသိသာထင်ရှားစွာတွေ့မြင်လာရပြီဖြစ်ပါသည်လက်ရှိဒေါ်လာရေးအောင်မြင်မှသာလူပီပီတတ်တနေထိုင်နိုင်ခွင့်ရတော့မည်ဆိုသည်ကိုစိတ်ထဲနှလုံးသွင်းထားရတော့မည်ဖြစ်ပါသည်ပြည်သူတို့၏ခုခံတွန်းလှန်စစ်မုတ်ချအောင်ရမည်ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့စစ်မှုထမ်းအပတ်စဉ်၃အတွက်လူသစ်စုဆောင်ထားဖို့စစ်ကောင်စီညွှန်ကြားတဲ့တရင်ကိုတင်ဆက်ပေးပါမယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ဒေါ်လန်ရေးအင်အားစုတွေရဲ့ထိုးစစ်တွေကြောင့်တိုက်ခတ်ရေးအင်အားလျော့ကျလာနေတဲ့စစ်ကောင်စီကပြည်သူစစ်မှုထမ်းအပတ်စဉ်စစ်တင်နှံတွေကိုခက်သွက်သွက်လှုံ့ဆော်လာနေပါတယ်။လာမယ့်စစ်တင်နှံအပတ်စဉ်၃ကိုရထားချက်ပြည်မီအောင်ဖွင့်လှစ်နိုင်ရေးကြိုတင်စီမံထားကြဖို့လိုတယ်လို့ပြည်သူစစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ဒုတိယဥက္ကဋ္ဌညှိနှိုင်းကုတ်ကဲရေးမှူးကြီးရဲ့လေဗိုလ်ချုပ်ကြီးမောင်မောင်အေးကပြောဆိုထားပါတယ်။
ပူဇော်ကြီးမမအေးရဲ့ပြောဆိုမှုဟာအရင်စစ်မှုတန်းတနန်းတွေမှာသူတို့သတ်မှတ်ထားတဲ့စစ်မှုတန်းအရေးအတွက်မရလာကြောင်းသက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့တွေအနေနဲ့လာမယ့်အပတ်စဉ်အတွက်လူသစ်စုဆောင်မှုတွေကြိုတင်လှုပ်ဆောင်ထားဖို့ဖိအားပေးတယ်လို့နားလည်ရပါတယ်။ဒါပြင်အရင်ဖွင့်လှစ်ခဲ့တဲ့စစ်တပ်နဲ့အပတ်စဉ်တွေအတွက်ပြည်သူ့စစ်မှုတန်းမှုစင်ခေါ်ရမှာလာရောက်ဖို့ပြက်က
တေရွေးနဲ့ပို့တဲ့အခြေအနေမျိုးဖြစ်တဲ့အတွက်လူချင်းတဲ့အခြေအတွက်ရအောင်ဖိအားပေးချိန်ချောက်ပြီးလုံနေရတာလို့သုံးသပ်ပါတယ်။တနည်းအားဖြင့်လူငယ်တွေကိုတေရွေးပို့မဲ့ဥပဒေပေါ်ဒါကြောင့်သူတို့အချင်းချင်းတော့လူငယ်တွေကိုရက်တူတနန်းတွေပေးပြီးရှင်းလန်းကိုလွတ်တဲ့ဆိုတာတကယ်တေရွေးကိုပို့တာပဲ။အဲဒီလိုအခြေအနေမျိုးမှာမပြည့်မီတာလို့ထွက်ပြေးတာလို့ခေါ်လို့မလာတာလို့ရှိမှာပေါ့။အဲ့ဒါတ
ဒီနေ့ကတော့ဒီနေ့ပြည်သူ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 
ကျောင်းသားများကိုကျိုးပန်းနေသူတွေကိုပြက်ပြက်တာတာအရေးယူသွားမယ်လို့အတိပေးပြောဆိုထားတာရှိသလိုရှင်းနေမှုတွေလည်းလှုံ့ဆောင်ခဲ့ပါတယ်။အာနာသိမ့်မှုအလွန်လက်နက်ကန်ခုခံတောင်းလမ်းမှုတွေကိုနိုင်ငံအနှံပြားမှာဆင်းရဲနာပေါင်းစုံရင်ဆိုင်ထားရတဲ့အတွက်စစ်ကောင်စီအနေနဲ့တဆယ်နှစ်ခွန်ဆစ်စင်ရေးစတင်ပြီးတုံးလအကြာမှာပြည်သူစစ်မှုထံဥပဒေကိုအသက်သွင်းခဲ့ပါတယ်။တဆယ်နှစ်ခွန်ဆစ်စ
ပြည်သူစစ်မှုထမ်းဥပဒေကိုအသက်ဝင်ကြောင်းဖေဖော်ဝါရီ၁၀ရက်နေ့မှာစစ်ကောင်စီကထုတ်ပြန်ကြေညာပြီးနောက်နေဥပဒေထွက်အလာကိုမဆောင်ဆိုင်မဲတပ်သားစုဆောင်ရေးလုပ်ငန်းရှင်တွေခက်သက်သွက်နဲ့ခြေလှမ်းလာခဲ့တာပါမလ၊နောက်ပိုင်းမှာတော့နိုင်ငံတော်ရှိစစ်မှုထမ်းအပတ်စဉ်တက်တနက်အတွက်တနက်သား၄ရောင်၃ရာကျော်ကိုစစ်တပ်နဲ့ကြောင်း၅၅ကြောင်းမှပထမအတုံအနေနဲ့ပို့ဆောင်ခဲ့တာလို့
Sajin Punle Kebi, Sitin and Busan Kaya Duriha, Jagwe Ocho Muriga, Menai Kaina, Wine Biwe Bi Asatura, Adi Adama Pansi Dari Le Shinivari, Tapamaro, Sikang Siha, Tito Simuda Ubri, Dread Lotong Loni Epi, Ni Ubri, Tatia, Mujan Asianeda, Tadansi. တဒါတိစူးစားမှုလုပ်ငန်းစဉ်တွေနဲ့စစ်တဲ့နဲ့အပတ်စဉ်တွေကိုအကောင့်ထည့်ဖို့နေတာဖြစ်ကြောင်းသိရှိရပါတယ်။လူငယ်တွေကတော့စစ်မှုထမ်းဥပဒေကြောင့်နေရွှန်းခွာထွက်ပြေးဖို့စူးစမ်းလာကြပြီးဒီရင်းကဒေါ်လာရေးတက်ဖွဲ့တွေနဲ့ခူလုံနေရာတွေစီဝင်ရောက်သူတုံးတောင်900ကျော်ရှိတယ်လို့ပြည်ပနိုင်ငံမှာတွားရောက်ဖို့နေအမျိုးမျိုးနဲ့ဂျိုးပန်သူ1500ကျော်ရှိနေတယ်လို့ BACA ရဲ့အစိုးရကစာမဖော်